ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီတော့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အင်္ဂါရှင်စုံလွဲများအထူးသဖြင့်အမျိုးသားများသိထားတဲ့ဆက်ဆံရေးအကြောင်းဖြစ်ပါတယ်။အကြောင်းအရာလေးကတော့ဖြည်းဖြည်းနည်းနည်းလေးအငင်းလေးလို့ပြခြင်းအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဟုတ်ကဲ့။အဲ့ဒီအရာအကြောင်းအရာလေးမတင်ဆက်ပေးခင်ချိန်မှာကျွန်တော်ဒီကာလမှာကျန်းမာရေးအတွက်ကိုခါအားမြင့်တင်ပေးနိုင်တဲ့နီလာများအကြောင်းကိုလည်းကျွန်တော်တင်ဆက်ပေးသွားချင်ပါတယ်။ကိုခါအားမြင့်တင်ပေးနိုင်တဲ့နီလာများအကြောင်းကိုတင်ဆက်အပြီးမှာတော့အမျိုးသားများအတွက်အထူးအရေးကြီးလာတဲ့ဖြစ်ဖြစ်နည်းနည်းလေးအငြိမ့်လေးလို့ပြောခြင်းအကြောင်းကိုလည်းစက်တိုက်စီစဉ်တင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးထိကြည့်ရှုအားပေးကြဖို့မေတ္တာရပ်ခံကြပါလေ။ဟုတ်ကဲ့ကိုခန့်အားမြင့်တင်ပေးနိုင်တဲ့နီလာများကိုလေ့လာကြည့်အောင်။တပွင့်ဟာတော်တော်ခံစားရခက်ပါလေ။အဖျားလက်တအားကြီးကလို့ဖျားပြီးရက်ရှည်ချောင်းဆိုးတာနှာစည်းတာမျိုးကြံခဲ့တတ်ပါလေ။အထူးသဖြင့်ကိုခန့်အားကြချိန်မှာအဖျားကူဖျားလို့ခပင်းပြတ်ဘာမှမစားခြင်းဘာမှမစားတော့ကိုခန့်အားထပ်ပြီးကြမပြီးဆုံးတဲ့အတန်တရားဖြစ်နေသူတွေကိုပြင်မြင်နေရပါတယ်။အဲဒီလိုပါပဲ။မနဲ့မိုးလင်းတိုင်းနှစ်လေးတရှုံရှုံနဲ့နိုးလာကြတဲ့ထိတ်ကန့်နာသမားလေးတွေကိုခဏခဏဖျားနေကြသူတွေအတွက်ကိုခန့်အပြင့်တင်ပေးနိုင်တဲ့အစားအစာတွေနဲ့နီလာတွေကိုတင်ဆက်ပေးလိုက်ရပါတယ်။နံပါတ်၁ချင်းသောအသီးများ။တံပြားသည်လိမ္မော်သည် grapefruit သည်စသောအသီးများဟာဗီတာမင်စီကျော်ဝစွာပါဝင်နာမှုကိုခန့်အကိုမြင့်တင်ကအဖျားကိုတိုက်ဖြတ်နိုင်စွာရှိပါတယ်။နံပါတ်၂ဘရိုကိုလီလို့ခေါ်တဲ့ပန်းပွင့်စိကဘာမှာလူအတွက်ရိုးရှိဆုံးအစားအစာတစ်မျိုးဖြစ်တဲ့ပန်းပွင့်စိမ်းဟာဗီတာမင် A, C, E နဲ့သတ္ထုဓာတ်တို့မြင့်မားစွာပါဝင်တာကြောင့်ကိုယ်ခံအားမြင့်တင်ရေးမှာအစွမ်းထက်သောဆေးတစ်ပါးပဲဖြစ်ပါတယ်။နံပါတ်၃ဂျင်းဂျင်းမှာပါဝင်တဲ့ဓာတ်တွေကရောင်များချင်းကိုတက်တာစေပါတယ်။ဒါကြောင့်လေဘင်းနာရာကိုတအားထိရောက်စွာပျောက်ပေးနိုင်ကြလို့နာကျင်မှုတွေကိုလျှော့ချပေးဖို့ကူညီပေးနိုင်ပါတယ်။တချို့မူဝေဂျင်းတွေမှာပါတက်တာစေနိုင်တာမို့တုပ်ပွေးမီလေဘင်းနာရီလူတွေအတွက်စားတဲ့အစာတစ်မျိုးပဲဖြစ်ပါတယ်။နံပါတ်၄ကျက်တွဗျူကျက်တွဗျူကကုဆက်ယောဂကုသရာမှာရှေးသမိုင်းတွေကလေးကအသုံးပြုလာခဲ့ကြတာဖြစ်ပါတယ်။ကိုခန့်အားကိုထပ်ပြီးပေးုံတာမကသွေးပေါင်ခြင်းကိုကျစေနိုင်ခြင်းနဲ့သွေးကြောနာရမာလာလာကိုပါနှေးစေသောတတိရှိတာကိုလေ့လာတွေ့ရှိထားကြပါတယ်။ခဏခဏဖျားနေရင်ဟင်းသည်များထက်ချက်ကျွေးတင်ပါတယ်။နံပါတ်၅ဒိန်ချင်းကျန်းမာရေးအတွက်ကောင်းတဲ့ဒိန်ချင်းဆိုတာကထညက်တွေတကြားတွေမပါတဲ့ရိုးရိုးဒိန်ချင်းပါသူမှာပါတဲ့ဗီတာမင် D ပမာဏဟာကိုခန့်အားမြင့်တင်ပေးနိုင်တဲ့အထိအစွမ်းရှိပါတယ်။နံပါတ်6ဆန်နော်ဟင်းသည်ထက်ချက်နေတော့ဇနမို့ဟာအယုတ်အစစ်ရောင်ရမ်းခြင်းနဲ့ကိုယ်နဲ့ကြိုက်ခဲတာတွေကိုတက်တာစေနိုင်ပါတယ်။တုပ်ကွေးကြောင့်ညောင်းကြိုက်နေရင်ဟင်းသည်များထက်ချက်ခိုင်းတတ်ပါတယ်။နံပါတ်9ကိုခန့်အားမြင့်မားစေတဲ့ဂျန်တဲ့အစားအစာတွေကတော့အခွန်မငါ၊ကြီဝီသည်၊တင်မော်သည်၊ပိနုနယ်၊မက်မွန်သည်တို့ဖြစ်ကြပါတယ်။ဖျားနေချိန်ဘာမှမစားရဘူးဆိုတာခက်ဟောင်းမှကြံခဲ့ပါပြီ။အကုန်စားလို့ရတဲ့အပြင်ကိုခန့်အားတက်စေတာပဲစားပေးဖို့လိုပါတယ်။တချို့အရာတွေကဟင်းသည်ကိုထက်ချက်နေကြမို့ဖျားနေချိန်ထွေကျူးလောက်စရာမလိုပဲဟင်းသည်များခက်များများထက်ချက်တာလွယ်လွယ်ကူကူစားသုံးလို့လည်းရပါတယ်။တခြားဖျားတာကိုကာကွယ်စေနိုင်တာကတော့ငကိုရေးတန်ရှင်းမှုအချိန်၈နာရီအိပ်ဖို့နဲ့စိတ်ဖိစီးမှုကိုတရားထိုင်တာယောဂကျင့်တာတွေနဲ့ကြောဖြတ်ခြင်းတွေဟာခဏခဏနေမကောင်းဖြစ်သူတွေအတွက်လုပ်ပေးတယ်ပါတယ်။အရင်အကြီးဆုံးကတော့လက်ချင်ကပုံမှန်လုပ်ပေးကြပါတို့ဝိကပဲစိလဲထိုးထားတင်ပါတယ်။ဒါတွေကတော့ယောဂကင်းဝေးဖို့ကိုခန့်အားမြင့်အောင်ဘယ်လိုလုပ်ကြမလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဆက်လက်ပြီးတော့အိမ်တော်ရှင်အမျိုးသားများလုံးဝတည်ထားတဲ့ကိုယ့်ရဲ့အိမ်တော်ရှင်ကိုယ့်ရဲ့ဆက်ဆံပေါ်ကိုဆွဲလန်းသွားစေနိုင်မဲ့ဖြည်းဖြည်းနည်းနည်းလေးအငြိမ့်လေးလုပ်ပေးခြင်းအကြောင်းကိုပြန်ဆက်ပေးသွားခြင်းပါတယ်။ဟုတ်ပါတယ်။ညံပြီးတိုင်းကောင်းတာမဟုတ်တဲ့ကိစ္စတွေထဲမှာကိုယ်လက်ညှိနှောခြင်းနဲ့အပါအဝင်ပဲဖြစ်ပါတယ်။ဒီပြဿနာကိုဖြေရှင်းနိုင်မဲ့နည်းလမ်းတစ်ခုအကြောင်းကိုပြန်ဆက်ပေးခြင်းပါတယ်။ဘာလို့လို့ညံပြီးတိုင်းကောင်းတာမဟုတ်ပါဘူးတချို့အရာတွေကအစင်ပြေဖို့အချိန်ယူရပါတယ်မိန်းကလေးနဲ့ယောက်ျားလေးကိုယ်နဲ့နှီးနှောတဲ့ကိစ္စဆိုတဲ့ဒီလိုပါပဲစိတ်တအားတက်ကြွလာလို့ဆက်ဆံလိုက်ပေမဲ့မိနစ်ပိုင်းနဲ့တင်ဆန္ဒပြင်းပြသွားရင်လိန်ဆန္ဒကိုအပြေဝမခံစားလိုက်ရပဲဖြစ်နေမှာပါဒီလိုအချိန်လေးကိုကိုယ့်ဘာသာကိုကုသနိုင်တဲ့နီလာအကြောင်းပြောပြမယ်ဆိုရင်စိတ်ဝင်စားကြမယ်ထင်ပါတယ်ကုသနိုင်တဲ့နီလာဆိုလို့ခက်ခက်ခဲခဲတွေမထင်လိုက်ပါနဲ့တိတ်ကိုရိုးရှင်းပြီးလွယ်ကူပါတယ်ဒီနီလာကတကယ်တော့ဆန္ဒပြမြောက်ခါနီးမှာလိန်ဆက်ဆန္ဒဓမ္မဟုတ်အာသာဖြစ်ရကိုရက်ပြစ်ပြီးမပြီးတော့အောင်ထိန်းချုပ်လိုက်တာပဲဖြစ်ပါတယ်။
ကိုဘာသာအာသာဖြည့်ချိန်မှာပဲဖြစ်ဖြစ်လင်းဆက်ဆန်ချိန်မှာပဲဖြစ်ဖြစ်အသုံးပြုဆန်းသက်ကြည့်နိုင်ပါတယ်။နောက်ပြီးဒီနေ့ကိုယောက်ျားလေးတွေတင်ဖို့ပဲမိန်းကလေးတွေလည်းလုပ်လို့ရပါတယ်။ဘယ်လိုလုပ်ရမလဲ။ယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်လင်းဆန်တဲ့အထွတ်ထိပ်ကိုယောက်ျားနီးမှာဆက်ဆံမှုဒါမှမဟုတ်အာသာဖြည့်ရဖို့ရက်လိုက်ပြီးမိနစ်ပိုင်းလောက်စောင့်လိုက်ပါ။ဆန်းတာမပြည့်မြောက်တော့ပဲရက်သွားပါလိမ့်မယ်။တနည်းအားဖြင့်တို့ရဲ့ပန်းထွက်မှုမရှိပဲခဏရက်သွားပါလိမ့်မယ်။ယောက်ျားလေးတွေဆိုတုံ့လွတ်ခြင်းစိတ်ပြောက်သွားပါလိမ့်မယ်။ဒီတော့မှနောက်တစ်ကြော့ထပ်ပြီးဆက်ဆံမှာအာသာဖြည့်တာကိုပြန်လုပ်ပါ။ဖြည်းဖြည်းနဲ့မှန်မှန်ပဲလုပ်ပါ။ဆန္ဒအထွတ်အထိပ်ရောက်ခါနည်းဖြစ်ရင်ပြန်ရက်လိုက်ပါ။ပြီးရင်ပြန်လုပ်ပါ။ဒီလိုထပ်ခါထပ်ခါလေ့ကျင့်ရင်လင်းဆက်ဆံမှုကိုအထင်ကြအောင်တဖြည်းဖြည်းထိန်းချုပ်လာနိုင်တာကိုတွေ့ရမှာဖြစ်ပါလေ။ဒီနည်းကိုလေ့ကျင့်ဖို့လင်းဆက်ဆံမဲ့သူမလိုအပ်ပါဘူး။တကူလည်းအာသာဖြည့်ပြီးလဲလေ့ကျင့်နိုင်ပါလေ။လေလာမှုတွေအရလဲဒီနီလန်းကိုတုံးလို့ဆောတဲ့ယောက်ျားလေးတွေမှန်မှန်လိုက်လာကြံတုံးရင်တုတ်ထိန်နိုင်စွာအားပိုကောင်းလာပြီးအချင်းပိုကြကြဆက်ဆံနိုင်တာကိုတွေ့ရတယ်လို့ဆိုထားပါတယ်ဒီလိုလေးချင်းမှုရဲ့အဓိကရွယ်ချက်ကလည်းတုံးလို့မြန်တဲ့ယောက်ျားလေးတွေတုတ်ထိန်နိုင်စေပြီးကိုယ့်ရဲ့အဖော်နဲ့အချင်းပိုကြကြဆက်ဆံနိုင်ဖို့ဖြစ်ပါတယ်လူတိုင်းလေးချင်းရမှာလားလူတိုင်းလေးချင်းဖို့လည်းမလိုအပ်ပါဘူးစက္ကန့်ပိုင်းလောက်လိမ့်ဆက်ဆံပြီးဆန္ဒပြီးမြောက်တုတ်ပန်းထွက်တဲ့သူတွေကိုပဲလေ့ကျင့်သင့်ပါတယ်။လိမ့်ဆက်ဆံမှုဆိုတာထိုးသွင်းဆက်ဆံမှုတစ်ခုတည်းကိုပြောချင်တာတော့မဟုတ်ပါဘူး။ဆိုကနေဆက်ဆံတာပါးစပ်နဲ့ဆက်ဆံတာတွေလည်းပါဝင်ပါတယ်။ဆန္ဒပြီးမြောက်ဖို့အရမ်းများတဲ့ယောက်ျားလေးမိန်းကလေးတချို့မှာလိမ့်ဆက်ဆံတဲ့အဆင့်ထိတောင်မရောက်ပဲနည်းနည်းလေးလှုပ်ဆော်မှုရတာနဲ့ပင်ဆန္ဒအထွတ်ထိပ်ကျောက်သွားတဲ့အထိညာဆန္ဒတတာကိုတွေ့ရပါတယ်။ဘာလို့ဆန္ဒပြီးမြောက်ဖို့အချိန်ဆွဲရမှာလဲ။ငင်ငင်ပြီးတော့ကိုမကောင်းဘူးလားဒီမိခွန်းအတွက်ဖြေကတော့ကို့အပေါ်ငြင်းမှူတည်ပါလေတချို့ကလည်းငင်ငင်ပြီးတာကိုကြိုက်တယ်လို့ဂျာမကြိုက်တဲ့သူလည်းရှိနေတာပါပဲရောချင်တာတခုကတော့ယောက်ျားနဲ့မိန်းမလေးဆက်ဆံတယ်လို့ဂျာတိုင်းယွန်းစရာကိစ္စတခုလို့မထင်စေချင်ပါဘူးဒါတဘာဝတရားပဲဖြစ်ပါလေတကယ်ချစ်ခင်နှစ်သက်လို့နှစ်ယောက်သားကိုလည်းပြီးတော့မှုမှာလိန်စိတ်တခုတည်းပါဝင်နေတာမျိုးမဟုတ်ပါဘူးတယောက်နဲ့တယောက်ချစ်ခင်မှုလေးစားမှုနားလည်မှုတွေလည်းပါဝင်နေပါလေပြောရမယ်ဆိုမိန်းကလေးတွေယောက်ျားလေးတွေထက်လိန်ဆန္ဒအထွတ်ထိပ်ရောက်ဖို့ပူကြတတ်ပါတယ်။ပြီးမြောက်ဖို့ပိုခက်ခဲပါတယ်။ယောက်ျားလေးကတော့တဘာဝအရကိုမြန်မြန်ပြီးတဲ့သဘောရှိပါတယ်။ဒီလိုချိန်နေမျိုးမှာနှစ်ယောက်အတူဆန္ဒပြီးမြောက်အောင်အတူတူညှိနှိုင်းပြီးနေနိုင်မယ်ဆိုရင်နှစ်ယောက်စလုံးအတွက်စိတ်ဒုက္ခဖြစ်စေမှာပါ။ဘာအကျိုးကျေးဇူးတွေရမလဲဆိုတော့ဆန္ဒပြီးမြောက်ဖို့အချိန်ကြာအောင်လုပ်နိုင်တော့လိန်မှုခံစားဒုက္ခမှုကိုပိုကောင်းစေမှာဖြစ်ပါတယ်။2014ခုနှစ်ကဘရာဇီးနိုင်ငံမှာပြုလုပ်ခဲ့တဲ့သုတေသနတစ်ခုအရဆိုလို့ရှိရင်အချင်းယူပြီးနားလိုက်အသာဖြေလိုက်လုပ်တဲ့အမျိုးသမီးတွေကလင်းဆက်စာချိန်မှာပိုပြီးဆန္ဒပြီးနောက်ဖို့လွယ်ကူလာတဲ့တွေ့ရတယ်လို့ဆိုပါရယ်ဘေးကဆိုးကျိုးကရှိပါလားမရှိတဲ့လောက်ကိုနဲပါလေတေချာစနစ်တကျလုပ်ဖို့နဲ့တော်ယုံတင့်ယုံလုပ်ဖို့အရေးကြီးပါတယ်ဆရာကြီးဖြစ်ကျင်သောနဲ့နေတိုင်းလေ့ကျင့်ပါလို့လည်းအကြံမပေးလိုပါဘူးဘယ်ရာမဆိုတန်စိတ်လုံပေးဆိုတာရှိပါတယ်ဥပမာပြောရရင်အလွန်ကျွံအသာဖြေတဲ့ယောက်ျားလေးတွေမှာဝိစိတ်ထဲသွေးဆူတဲ့ပြဿနာကြုံတွေ့နိုင်ပါတယ်နောက်ပြီးယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်ဆန္ဒပြီးမြောက်ဖို့ကိုပဲအရန်အာရုံစိုက်ပြီးမလုပ်ဖို့အကြံပေးခြင်းပါတယ်။ဒိမှုကိစ္စဆိုတာစိတ်နဲ့ပေါ်ပါနေမှလည်းအဆင်ပြေချောမွေ့နေမှဖြစ်ပါတယ်။ငါပြီးကိုပြီးရမယ်ဆိုတဲ့စိတ်ကြီးအရန်တင်းခါနေရင်ဘာကုန်းမှခံစားမလိုက်ရပဲပင်ပနာပဲဖတ်တယ်မှဖြစ်ပါတယ်။ကိုယ်ပါတာကြောက်တဲ့အာသာဖြေတာဖြစ်ဖြစ်လိမ့်ဆက်ဆန္ဒဖြစ်ဖြစ်အခုပြောတဲ့မျိုးကိုလုပ်ကြည့်ဖို့တင်ရောပါတယ်။စိတ်နဲ့ချရတယ်လို့ဘေးလည်းကင်းပါတယ်။လိမ့်ဆက်ဆန္ဒလုပ်ကြည့်မယ်ဆိုရင်တော့ကိုယ့်ရဲ့ဘဝကိုကြိုတင်ပြောထားသင့်ပါတယ်။ဒါမျိုးကနှစ်ဦးနှစ်ဖက်သဘောတူမှအဆင်ပြေနိုင်တာမျိုးဖြစ်ပါတယ်။အားလုံးပဲစိတ်သက်ပျော်ရွှင်စွာနဲ့တာယာရဲ့လိမ့်မှုဘဝကိုဆောင်ရွက်နိုင်ကြပါစေ။အားလုံးကိုကျေးဇူးတင်ပါတယ်။